23ကိုဒီမနက်ကဆိုင်တွေမှာတန်းစီစောင့်ဆိုင်ဝေယူကြရပြီးတဲ့နောက်မှာ23စီကန့်သတ်မရှိဝင်နိုင်တဲ့အကြောင်း23စီဆိုင်အချို့ကလူမှုကွန်ရက်မှာထုတ်ပြန်ကြေညာလာပါတယ်ဒီကနေ့ဧပြီ19ရက်နေ့ညပိုင်းမှာတန်ကို POC နဲ့ရွှေပြိုင်းဖြူစီဆိုင်တွေကသူတို့စီဆိုင်တွေမှာ73စီကန့်အသက်မရှိပြန်လည်ရောင်းချနေတဲ့အကြောင်းတပြိုင်တည်းထဲထုတ်ပြန်လာကြတာဖြစ်ပါတယ်။ညနေ၄နာရီအထိစီဆိုင်တွေမှာခွဲတဲ့နယ်ပဲတဦးကိုကြက်2000ကိုသာရောင်းချခဲ့တာဖြစ်ပြီးတော့စီဆိုင်များစုကလည်းပိတ်ထားခဲ့တာပါ။မန္တလေးနဲ့အခြားမြို့တွေမှာလည်း73စီလူရဲဝယ်ယူနေတာကြောင့်ဆိုင်များစုကပိတ်ထားတယ်လို့နေကန်တွေစီကသိရပါဗျ။ဆိုင်ချို့ကူးလို့ထုတ်ပြန်နေပေမဲ့လည်းပိတ်ထားတဲ့ဆိုင်တွေကတော့ပိတ်ထားဆဲဖြစ်ပါတယ73စီကိုဒီမနက်ကဆိုင်တွေမှာတန်းစီစောင့်ဆိုင်ဝေယူကြရပြီးတဲ့နောက်မှာ73စီကန့်သတ်မရှိဝင်နိုင်တဲ့အကြောင်း73စီဆိုင်အချို့ကလူမှုကွန်ရက်မှာထုတ်ပြန်ကြေညာလာပါတယ်။ဒီကနေ့ဧပြီ19ရက်ညနေပိုင်းမှာတန်ကို POC နဲ့ရွှေပြိုင်းဖြူစီဆိုင်တွေကသူတို့စီဆိုင်တွေမှာ73စီကန့်သတ်မရှိပြန်လည်ရောင်းချနေတဲ့အကြောင်းတပြိုင်တည်းထုတ်ပြန်လာကြတာဖြစ်ပါတယ်။ညနေ၄နာရီအထိစီဆိုင်တွေမှာခွဲတဲ့နယ်ပဲတဦးကိုကြက်2000ကိုသာရောင်းချခဲ့တာဖြစ်ပြီးတော့စီဆိုင်များစုကလည်းပိတ်ထားခဲ့တာပါမန္တလေးနဲ့အခြားမြို့တွေမှာလည်း73စီလူရဲဝယ်ယူနေတာကြောင့်စိုင်များစုကပိတ်ထားတယ်လို့နေကန်တွေစီကသိရပါဗျစိုင်ချို့ကူးလို့ထုတ်ပြန်နေပေမဲ့လည်းပိတ်ထားတဲ့စိုင်တွေကတော့ပိတ်ထားဆဲဖြစ်ပါတယ်